လူတိုင်းတို့လိုအပ်တဲ့ရည်သွေးမြင့်ပရိုတိန်းနဲ့အာဟာရဓာတ်တွေကိုတိုင်းငားငယ်လေးများစားသုံးခြင်းဖြင့်ရရှိနိုင်ပါတယ်။တိုင်းငားငယ်လေးများကိုနှစ်လက်မှသုံးလက်မှရွယ်တံမွေးမြူရပြီးတစ်ကောင်လုံးစားသုံးနိုင်ပါတယ်။ငားငယ်လေးများကိုမွေးမြူရတာလွယ်ကူပြီးစားသင့်မွေးမြူချိန်မှစ6ပတ်ပြည့်လည်ရင်စားသင့်ဖန်ဆင်းနိုင်ပါပြီ။အဲ့ဒီနောက်ပိုင်းမှာတော့နှစ်ပတ်တစ်ချိန်ဖန်ဆီးပြီးမိသားစု၅ဟင်းစားအပြင်စားသုံးနိုင်ပါတယ်။ဖန်ဆီးရမှာလည်းရွေးချယ်ဖန်ဆီးသည့်စနစ်ကိုတုံ့ကြဖို့ mindset အလံစီမံကိန်းမှာအကြံပြုလိုပါတယ်။ရွေးချယ်ဖန်ဆီးစနစ်ကိုတုံ့ချင်းအပြင်ငားကန်အတွင်းငားပေါက်ပွားမှုပုံမှုကောင်းလာမှာဖြစ်ပြီးငားကောင်ကြီးကိုလည်းထိန်းထားနိုင်မှာဖြစ်တယ်။ငားငယ်လေးတွေကိုမိမိငားကန်ထဲမှာထည့်မွေးထားပြီးရွေးချယ်ဖန်ဆီးခြင်းစနစ်ကိုတုံ့ရင်မိသားစုအတွင်းငားများမကြခဏစားသုံးဖြစ်လာမယ်။ငါဟင်းစားအတွက်လည်းတည်တံပတ်စံမကုန်တော့ဘူးပေါ့။နောက်ပြီးပိုရှန်နဲ့ငါးလေးတွေကိုရောင်းပြီးအပိုဝင်ဝင်ရတာပေါ့။ငါးငယ်လေးတွေစားပုံစားနည်းအနှမ်းငယ်ရှင်းပြပါမယ်။အရွယ်ရောက်ပြီးသူများအတွက်တနေ့ကိုသုံးချက်သာစားပါ။စားတဲ့အခါမှာလည်းငါးရဲ့ဥကောင်းအပါဝင်ငါးတစ်ကောင်လုံးကိုစားပေးပါ။6လကနေ23လအရွယ်ကလေးများအတွက်တစ်ရက်ကိုတစ်ချက်ခွဲသားလောက်စားသုံးပေးနိုင်ပါတယ်။ဒီလိုစားပေးခြင်းဖြင့်အရည်သွေးမြင့်တဲ့ပရိုတိန်း၊ဗီတာမင် A, B12, တန်ဓာတ်၊ကယ်စီယမ်နဲ့ဖက်တီအက်ဆစ်တို့ရမှာဖြစ်ပါတယ်။ငားငယ်လေးများရွေးချယ်ဖန်ဆီးခြင်းစနစ်ကိုကျွန်မပြောပြပါမယ်။ငားကန်ရဲကန်မောင်နှစ်ဖက်မှာတက်သားတိုင်းတို့မဟုတ်ခိုင်မာတဲ့တစ်ပင်ရှိရမှာဖြစ်တယ်။အဲ့ဒါလို့မရှိခဲ့ရင်ခိုင်မာတဲ့တက်သားတိုင်းတိုင်းကိုကန်မောင်နှစ်ဖက်မှာစိုက်ထူရမှာပါ။စိုက်ထူထားတဲ့တက်သားတိုင်းမှာကြိုးဖြင့်အကွင်းငယ်လေးပြုတ်လုပ်ပါ။ဆွဲမိကြိုးတစ်ဖက်ရဲ့အစနဲ့ငားဖန်ပားရဲ့အစကိုတွဲချီထားပြီးပြုတ်လုပ်ထားတဲ့အကွင်းငယ်ထဲကိုကြိုးထည့်ထားရပါမယ်။ကြိုးရဲ့အရှိဟာကန်တစ်ဖက်မှတစ်ဖက်တို့ပြန်လည်ဆွဲနိုင်တဲ့အရှိရှိရပါမယ်။တဖက်မှာကျိုးစားကိုအသာရဆွဲခြင်းအပြင်ငါဖမ်းပိုက်ကိုလိုသလိုရေကန်သွင်းချပြီးငါဖမ်းခြင်းနဲ့ပိုက်အားပြန်လည်ဆွဲတင်ခြင်းကိုလွယ်လွယ်ကူကူလုပ်ဆောင်နိုင်မှာဖြစ်ပါတယ်။ရေကန်ထဲထိဆင်းပြီးငါဖမ်းစရာမလိုဘဲကန်ပေါင်ပေါ်မှာလွယ်ကူစွာဖမ်းယူနိုင်မှာဖြစ်ပါတယ်။ကန်ထဲကိုပိုက်ချပြီးရင်အချိန်နဲ့ငယ်ထားရမှာဖြစ်ပါတယ်။ငါဖမ်းပိုက်ကိုရေထဲသို့တေချာကြအောင်ချပါပိုက်ချပြီးရနဲ့ကန်ရေကိုတုံးနဲ့နှစ်ချိန်သုံးချိန်ရိုက်ပြခြင်းအပြင်ငါငယ်လေးတွေပိုက်ထဲကိုတိုးဝင်ကြမှာဖြစ်ပါတယ်။ဒီငါဖမ်းပိုက်ကိုအသုံးပြု၍ငါငယ်လေးများရွေးချယ်ဖမ်းဆီးခြင်းကိုအမျိုးသမီးများလည်းဆောင်ရွက်နိုင်ပါတယ်။ငါဖမ်းပိုက်ကိုအိမ်ထဲထိပြန်ယူလာပြီးသိမ်းစရာမလိုဘဲမိမိခြိထားတဲ့တိုင်သို့မဟုတ်တစ်ပင်မှာပဲအိမ်နဲ့ဆွတ်ပြီးခြိထားလည်းရပါတယ်။နောက်တစ်ခါဖမ်းမယ်ဆိုရင်တော့ရခင်နေတိုင်းပိုက်ကိုချပြီးဖမ်းလို့ရပါတယ်။ Mindset Inland မှာအကြံပြုချင်တာကတော့မိသားစုတိုင်းတည်နည်းကိုသုံးပြီးငားငယ်လေးတွေကိုအလွယ်တကူဖမ်းယူစားသုံးခြင်းဖြင့်အာဟာရတွေတိုးပွားပြီးမကြာခဏငားငယ်လေးတွေစားကြပါစို့။ဒီဗီဒီယိုဖျက်မြောက်ရေးအတွက်ဥရောပသမဂ္ဂနဲ့ဂျာမနီစီးပွားရေးပူးပေါင်းဆောင်ရွက်ရေးနဲ့ဖွံ့ဖြိုးရေးကော်ပိုရေးရှင်းဝန်ကြီးဌာန PMZ တို့မှရန်ပုံငွေဖြင့် Mindset စီမံကိန်းမှာကူညီပံ့ပိုးထားပါတယ်။